2024ခုနှစ်89နှစ်မြောက်တမတော်နေ့ကို2024ခုနှစ်မတ်လ29ရက်နေ့ညနေပိုင်းမှာစေပြအခမ်းအနားပြုလုပ်သွားမှာဖြစ်ပါတယ်။ဒါနဲ့ပတ်သက်ပြီးမီဒီယာများသိလို့သူများကကျွန်တော်တို့ညနေပိုင်းညပိုင်းအချိန်မှာလုပ်တဲ့အကြောင်းနဲ့ပတ်သက်ပြီးပြင်းပြတာရှိပါတယ်။တမတော်နေနဲ့ပတ်သက်တဲ့တမိုင်းကြောင်းလေးကိုအရင်ပြောချင်ပါတယ်တမတော်နေကို1946ခုနှစ်မှာပထမအကြိမ်စတင်ကျင်းပခဲ့တာဖြစ်ပါတယ်ဒီလိုကျင်းပခဲ့တဲ့နေရာမှာမနေ့ပိုင်းကျင်းပခဲ့တာမျိုးရှိပါတယ်ညနေပိုင်းညပိုင်းကျင်းပခဲ့တာမျိုးရှိပါတယ်တမတော်နေကိုညနေပိုင်းညပိုင်းစေပြခန္ဓာပြုလုပ်မှုနဲ့ပတ်သက်ပြီး1954ခုနှစ်9နှစ်မြောက်တမတော်နေ့ကနေ1968ခုနှစ်22နှစ်မြောက်တမတော်နေ့အထိ14ကြိမ်တိုင်တိုင်ညနေပိုင်းညပိုင်းမှာကျင်းပခဲ့တာဖြစ်ပါတယ်ဒီနှစ်မှာလည်းညနေပိုင်းညပိုင်းမှာကျင်းပရခြင်းဖြစ်ပါတယ်နောက်တစ်ခုကတော့ကျွန်တော်ရာသီဥတုအခြေအနေရဖြစ်ပါတယ်ဒီနှစ်ဟာအယ်နီညိုကြာရောက်နေတဲ့နှစ်ဖြစ်တဲ့အတွက်ကြောင့်မလို့ရာသီဥတုအခြေအနေရလည်းညနေပိုင်းညပိုင်းမှာကျင်းပရခြင်းဖြစ်ပါတယ်ထူကြမှုအနေနဲ့ကတော့ညပိုင်းမှာစေပြအခမ်းအနားကျင်းပခြင်းမှာနေရင်ရဟရင်များတဲ့ညဘက်စွမ်းရည်ပြအလေးပြုပြန်တမ်းမှုကိုထူကြစွာတွေ့မြင်ရမှာဖြစ်ကြောင်းပြောလိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်